မလေးလို့ကျွန်တော်တို့လက်ကျိုးတာရှောက်ကျိုးတာပြီးလို့ရှိရင်ဒီစက်ရုံတွင်းမှာဖြစ်တဲ့ဒီ SLM ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးသင်ပေးသွားပါမယ်ကျွန်တော်အင်္ဂလိပ်လိုပါသင်ပေးသွားမယ်ပေါ့နော်ဆိုတော့ကြည့်ပါမယ် Okay the first exam အနေနဲ့ကျွန်တော်တို့ဒီမှာရှောက်ကျိုးတယ်ဆိုတော့အရင်ဆုံးစကြည့်အဲ့တော့ဒီမှာစကားလုံးလေးနှလုံးပေါင်းဆက်ထားတယ်ရှောက်နဲ့ကျိုးတယ်ဆိုတော့ပေါင်းဆက်ထားတယ် right အဲ့တော့စပြီးခွဲမယ်ကွာရှေ့ကရှောက်ဆိုတော့ကျွန်တော်တို့ကကိလို့သုံးတယ်အင်္ဂလိပ်လိုဆိုရင် less နောက်ကဒီကျိုးတယ်ဆိုတော့ကျွန်တော်တို့မလေးလိုဆိုရင်ပါတာလို့သုံးတယ် PATH ပါတာအဲ့ဒီမှာတချို့လူတွေကအဲ့ဒီပါတာကိုဘယ်လိုထွက်လဲဆိုရင်အဲ့ဒီနောက်ဆုံးမှာတတန်နဲ့ကျွန်တော်တို့ထွက်တယ်လို့ပဲတချို့လူတွေကတတန်နဲ့ထွက်တယ်ဥပမာမယ်ပါတာအဲ့လိုမျိုးထွက်တယ်တချို့လူကြီးကြောက်လဲပါတာအဲ့လိုမျိုးလေးထွက်တယ်ပေါ့နော်ဆိုတော့ anyway ဘယ်လိုပဲထွက်ရကိုကနားလည်နေရမယ် okay အဲ့တော့အဲ့ဒီပါတာရဲ့အတိတ်ကအင်္ဂလိပ်လိုဆိုရင် broken ကျိုးနေတယ်ပေါ့နော်အဲ့လိုမျိုးအတိတ်ပဲရတယ်အဲ့တော့ကျွန်တော်ရဲ့ခြေထောက်ကျိုးနေတယ်ဆိုတော့ကျွန်တော်တို့ဘယ်လိုပြောမလဲဒီမှာခြေထောက်ကျိုးတယ်ဆိုတော့ကျွန်တော်တို့ကသိပြီးသွားပြီကာကီပါတာဆိုတာကျိုးကတိပါတာပေါ့နော်ရှောက်ကျိုးတယ်ဆိုတော့သိပြီးသွားတယ်အဲ့တော့အင်္ဂလိပ်လိုဆိုရင် my leg is broken my leg is broken ကျွန်တော်ရဲ့ရှောက်တော့ကျိုးနေပြီအဲ့တော့ကျွန်တော်ရဲ့လက်ကျိုးနေပြီဆိုရင် my hand is broken ဆိုင်ပုံညာတန်ငန်းပါတာပေါ့နော်အဲ့တော့တန်ငန်းဆိုတာဗာလဲလက်ပေါ့နော်နောက်ကပါတာကကျိုးတာရှေ့ကစာရရဲ့အတိတ်ပဲကကျွန်တော်နောက်ကဒီပုံညာရဲ့အတိတ်ပဲဗာလဲရဲ့ဟာကိုယ့်ရဲ့ပိုင်ဆိုင်မှုကိုပြတာ i mean my mind you are you are ဆိုပြီးကျွန်တော်သင်ခဲ့ပြီလေ right ဆိုတော့အဲ့ဒီပုံညာရဲ့အတိတ်ပဲရဲ့อีหาอะไรမျိုးအတိတ်ပဲရတယ်အဲ့တော့ကျွန်တော်ဤရှောက်တော့ကျိုးနေတယ်ကျွန်တော်ရဲ့ရှောက်တော့ကျိုးနေတယ်ကျွန်တော်ရဲ့ရှောက်တော့ကျိုးနေတယ်အဲ့လိုမျိုးအတိတ်ပဲရတယ်ပေါ့နော်အဲ့တော့ my hand is broken my leg is broken ကျွန်တော်ရဲ့ရှောက်တော့ကျိုးနေတယ်အဲ့လိုမျိုးကျိုးသွားပြီအဲ့လိုမျိုးပေါ့အတိတ်ပဲရတယ်ပေါ့နော်အဲ့တော့ကျွန်တော်ကျိုးသွားပြီဆိုရင်ကျတော့ဒီနေရာမှာပြောချင်တာကစူရာပါတာလို့သုံးမယ်ပေါ့နော်ရှေ့ကစူရာရဲ့အတိတ်ပဲက already နောက်ကဒီပါတာရဲ့အတိတ်ပဲကကျိုးတာအဲ့တော့စူရာပါတာကျိုးသွားပြီဒီကပုံညာကကေစူရာပါတာသူရဲ့ခြေထောက်တော့ကျိုးသွားပြီဒီကပုံညာသူ့ရဲ့ဟာသူ့ဤအဲ့လိုမျိုးနောက်ကစူဗာလေကာကီကခြေထောက်ဒီကပုံညာကာကီသူ့ရဲ့ခြေထောက်တော့စူရာပါတာစူရာရဲ့အတိတ်ပြပြီးပါတာကကျိုးတာအဲ့တော့စူရာပါတာကျိုးသွားပြီဒီကပုံညာစူရာဒီကပုံညာကာကီစူရာပါတာအဲ့လိုမျိုး his leg is already broken his leg is already broken ဒါအင်္ဂလိပ်လို broken နဲ့ပြောပြတာပေါ့နော်သူ့ရဲ့ခြေထောက်တော့ကျိုးသွားပြီအဲ့လိုမျိုးအတိတ်ပဲရတယ်ပေါ့နော် okay အဲ့ဒီမှာသူနနနစင်ဒီအောင်ရှိတာကျွန်တော်ဘာရှိလဲဆိုရင် damage ဆိုတာရှိတယ် sorry အင်္ဂလိပ်လိုအရင်ပြောမိသွားရပါတော့မလေးလိုကျွန်တော်တို့ rosa ဆိုတာရှိတယ် rosa ရဲ့အတိတ်ပဲကလည်းပြက်စီးတာသူအင်္ဂလိပ်လိုကျွန်တော်က damage လို့ဘာသာပြန်ပါလေအဲ့တော့ဟိုဘယ်လိုပြောမလဲသူဘယ်နေရာတွေမှာတုံးလဲဆိုရင်ဥပမာမယ်ကျွန်တော်စက်ယုံတွေမှာဟာရှင်းနေအစုပ်ပလုတ်တွေမတုံးတော့တဲ့အရာတွေဆိုရင်ကျွန်တော်တို့အဲ့မှာစာကတ်ထားတာရှိလိမ့်မယ် rosa ဆိုပြီးစာကတ်ထားတာရှိလိမ့်မယ်အဲ့ဒါဘာလဲဆိုပြက်စီးနေတာအဲ့လိုမျိုးပေါ့နော်အဲ့တော့အဲ့ဒါဥပမာနေနဲ့ကြည့်မယ်ဆိုကျွန်တော်ဒီအုံးတော့မကောင်းတဲ့ကောင်းဆိုကျွန်တော်အင်္ဂလိပ်မှာဆိုရင်သုံးတဲ့စကားလုံးကြီးရှိတယ်လေ right brain damage your brain damage မင်းအုံးတော့ကသုံးဆောင်မြောင်မင်းအုံးတော့ကပြက်နေတာမင်းအုံးတော့ကပြက်စီးနေအဲ့လိုမျိုးသုံးတယ် right your brain damage အဲ့လိုမျိုးပေါ့နော် so the same thing ပဲကွာအဲ့ဒီလိုပဲဒီမလေးမှာဆိုလို့ရှိရင်ကျွန်တော်စက်တွေပါတွေပြက်တယ်ဆိုရင် rosa နဲ့ပဲသုံးတယ် machine rosa စက်ပြက်နေတယ်စိုက်ပညာဖုန်း rosa စိုက်ပညာဖုန်းကျွန်တော်ဤဖုန်းကလေကျွန်တော်ရဲ့ဖုန်းကလေစိုက်ပညာဖုန်းဆိုတာအဲ့လိုဘာသာပြန်တယ် right နောက်က rosa ကပြက်တာအဲ့တော့စိုက်ပညာဖုန်း rosa အဲ့လိုမျိုးအတိတ်ပဲရတယ်အဲ့တော့အဲ့ဒီနှစ်ခုမှာဘာကွာလဲဆိုရင်ဒီအပေါ်ကကျွန်တော်ရှင်းပြလိုက်တဲ့ပါတာပါတာကဒီကျွန်တော်ရဲ့မျက်မှန်ကျိုးတယ်ဆိုလဲပါတာတခုခုကျိုးတဲ့အရာတွေအကုန်လုံးပါတာနဲ့ပဲသုံးတယ်ကျွန်တော်ရဲ့ဘောဝင်ကျိုးတယ်ဆိုလဲပါတာအဲ့တော့ကျွန်တော်ရဲ့တခုခုဘောနော်အဲ့လိုတခုခုကျိုးတယ်ဆိုလဲပါတာပဲဒီပျက်စီးတာကြတော့ကျွန်တော်တို့ rosa နဲ့သုံးတယ် okay rosa damage အင်္ဂလိပ်လိုဆိုရင် your brain is damage အမင်းအုံးတော့ပြက်နေတယ်အဲ့လိုမျိုးသုံးတယ်ပါနော် okay အဲ့တော့ဒီတော့ပဲဆိုတော့ကျွန်တော်တို့ဒါ now video မှာပြန်လဲဆုံးတွေ့ပါမယ်ကျွန်တော်ရဲ့ YouTube channel လဲ subscribe လုပ်ထားပါအားလုံးပဲပါမယ်ပါခင်ဗျာ